ဆလင်ဒါရှိမရှိအိမ်မှာအလွယ်တကူဘယ်လိုဆန်းလို့ရမလဲဆိုပြီးမေးထားတာလေးတွေ့လို့ပေါ့နော်အဲ့ဒါလေးကအရင်တုန်းကလည်းအကောင့်ထဲမှာတင်မှုပါတယ်ဒါပေမဲ့တော်တော်လေးကြာနေပြီဆိုတော့ဒီအကြောင်းလေးကိုဗီဒီယိုလေးနဲ့ပြန်ပြောပြတာဖြစ်ပါတယ်တစ်ဖက်ချင်းစီရဲ့အမြင်အာရုံကိုဆန်းမှာဖြစ်တဲ့အတွက်တစ်ဖက်စီကိုအုပ်ထားပြီးတော့မှတစ်လဲစီဆန်းပေးပါဘယ်ဘက်မျက်စိကိုအုပ်ထားပြီးတော့ညာဘက်ကနေစဝါရဲ့အလဲပဟိုကိုကြည့်ပါချို့မြင်ကြောင်းတွေကတိတိတတ်တာပို့ပြီးတော့ထင်းနေတယ်ဆိုရင်ဆလင်ဒါရှိတာဖြစ်နိုင်ပါတယ်ညာဘက်တစ်ဖက်ပြီးသွားပြီဆိုရင်ဘယ်ဘက်ကိုလည်းအဲ့ဒီနေ့အတိုင်းပဲစမ်းကြည့်ပါတိတိတတ်တာပို့ထင်းနေတဲ့မျက်နှာရှိလားနောက်ထပ်လက္ခဏာတွေအနေနဲ့ဆိုရင်တော့ကျမတို့ဒီလိုမီးရောင်တွေကိုကြည့်တဲ့အခါမျိုးမှာဆိုရင်မီးရောင်တွေကဘေးမှာဖြားထွက်နေတာမျိုးတွေပြီးတော့မျက်ရိုးခဏခဏကိုက်တာခေါင်းခဏခဏကိုက်တာတွေဒီလိုလက္ခဏာတွေရှိနေတယ်ဆိုရင်လည်းဆလင်ဒါကြောင့်ဖြစ်နိုင်တာမို့လို့လိုအပ်တဲ့စစ်ဆေးမှုတွေပြုလုပ်သင့်ပါတယ်။သင်ရဲ့အမြင်အာရုံကိုကာကွယ်စောင့်ရှောက်ပေးဖို့အတွက် Pure Vision ရှိပါတယ်။